တန်တရာဆွေမျိုးတွေမတော်ဘူးစီမင်းညီဒီမမရှိပဲကိုတန်တရာမှာဆွေမျိုးရင်တော်ဘူးပြီးသားတယ်တန်တရာဆွေမျိုးတွေလောင်းမိထားပါအဲ့တော့ခင်ဗျားတော့ပုဂ္ဂိုလ်မောကောင်းတွေတွေ့လို့မြဲသွေးကြည့်ပြီးတော့တခါလဲဟိုယွန်တလေးရက်တလေးကြောက်တလေးနှမ်းတယ်လုံနေတယ်တန်တရာဆွေမျိုးတွေကိုလည်းတန်တရာမဆုံးသေးရင်ဒီဘွားတွေကပြန်ရောက်နိုင်သေးတယ်ဒီလိုတရားမျိုးတွေလည်းမတွေ့ပါဘူးလို့ရှင်ရောက်နိုင်ဖို့အကြောင်းတွေကရှိသေးတယ်ဘာကြောင့်ဘဝဘဝတန်တရာကစူးစောင်းနေကြလဲကုသကံအကုသကံကကုသကံကအနေပါလေအကုသကံများသမီးဒီလိုတွေပုထုသူနဲ့စိတ်ကမကောင်းတာမှမဟုတ်တော့တဲ့စိတ်အဲ့စိတ်ဥဆောင်တဲ့ကံတွေကြိုးစားလို့များမကောင်းတဲ့ကံတွေကများတယ်တော့အပယ်လေးပါမှအမြဲနဲ့အင်္ဂါတဲ့ဘဝနေကြဘူးပြီးတာပုဂ္ဂိုလ်တွေသူဂတိဘဝတော့ရတာပါရပါတယ်သို့သောအပယ်လေးပါဘဝနဲ့နိုင်သာလေရင်သူဂတိဘဝကရနေတယ်အပယ်လေးပါဘဝကများတယ်အဲ့တော့အပဲလေးပါမှာဘဝအဲတိမ့်တဲ့ကလေးနေပြီးမှလူတစ်ဘဝရောက်လာလိုက်ဒီလိုပဲကအယူဒီလိုဘာသာမှယူမှနဲ့အဲ့တော့တွေ့ကြုံဆုံးသီးခွင့်ရတဲ့အမတန်ရှာကြပါပါကိုအဲ့တော့ဘာဟိုအယူမိုင်းနဲ့ဘဝနေကုန်ချုပ်တော့တာအပဲလေးပါကြာကြပြန်ရောဒီလိုတွေအဲ့ဘဝပေါင်းတိမ့်တဲ့ကလေးကြာပြီးတော့မှနတ်တစ်ဘဝရောက်လာပြန်ရောဒီလိုအမားပေးတင့်ပြီးကတော့ဘဝနေကုန်ချုပ်တော့အပဲလေးပါကြာကြပြန်ရောအဲ့တော့ဘဝအသေးဉာဏ်နဲ့ကြာမှဗျမပြီတစ်ခါရောက်ပြန်ရောအဲ့တော့သူတို့ဘာသာမှယူမနဲ့တွေ့ကြုံဆုံးသီးခွင့်ရတာအမှန်တန်ရှာရှာပါပါကိုဒါမှအမားတကအမားသမားဘာသာမှပြင်းတာအနစ်တော့အဲ့ဘာသာမှနဲ့နေကုန်ချို့တော့အပေလေးပါရောက်ကြပြန်တာပဲဒါမှသူဂတိဘဝဆိုတာကအပေလေးပါဘဝနဲ့နှိမ့်သာလေရင်တစ်ခါတစ်ခေါက်အလေရောက်သလောက်ပဲအချင်းကြားသလောက်အောင်မိထားပါဘလောက်မှစာမဖွဲ့တော့ဘူးအဲ့တော့ခမဲကျူတခုလူသက်တန်းတွေကရေဘူးရသက်တန်းတွေက84နှစ်နဲ့6လရှိတာပဲငရေတဲ့နဲ့သာလဲပတ်မှရှိတဲ့လူကိုဟိုစာမဖွဲ့လောက်ဘူးပဲပြောကြပါလို့စဉ်းစားကြည့်တာခမဲတို့နည်းနည်းရေဘူးရအတွက်ကြည့်တာလူပြည်ကနှစ်50မှာအောက်ဆုံးနှက်ပြီးသရုမာရီနတ်တကတည့်ရဲ့အဲ့ရေမျိုးပေါင်း32လတနေ့အဲ့နှစ်မျိုးပေါင်း500သက်ရှိသည်လူတို့ရေအတွက်နဲ့တွက်လိုက်မယ်နှစ်ပေါင်း900လောက်သက်ရှိတယ်သရုမာရီနတ်တွေအတက်တက်ဘလောက်ရှိတယ်လို့မေးလူတို့ရေတွေနဲ့9သန်းရှိတယ်အဲ့ဒီအနှစ်9သန်းလူတို့ရေတွေနဲ့သရုမာရီနတ်သက်ကုန်အနှစ်9သန်းမှာငရေရှိတတ်မှာအပေါ်ဆုံးငရေသိန်းဆုံးငရေရတည့်ရက်ပဲရှိသေးတယ်ကဘယ်နဲ့လုံးမလဲဘယ်နဲ့လုံးမလဲဒါမှမဟုတ်အပေဒီပါဆိုတော့ကအမတန်အတက်တန်းနေရှိတယ်ဒီလိုတွေအဲ့တော့သူ့ပြည်မှာဖရားတွေအပေါ်နာကိုအပေလေးပါရောက်နေတော့တရင်တော့မှမကြားလဲမနဲ့ဒီလိုဒီလိုနဲ့လွဲခဲ့ချော်ခဲ့ကြတာကင်းကတဲမုံများမကဖရာတွေနဲ့လွဲကြလာပါပြီခုလည်းဒီဝင်းနဲ့မှာဒီပရုံအယံဝင်းနဲ့မှာပိုးမှချဖို့နေအများကြီးပဲရေတွက်လို့ကိုမရနိုင်အောင်ပဲယနေ့ကဘာမှလူကြီးတန်းပေါင်း900ကရေတွက်လို့ရပါသေးတယ်တန်းကောင်စင်းကောက်တာရင်တယောက်မကြမလွဲမသွေမလွဲမကြောင်မတိတ်မဆောင်မတဲ့စင်းရင်မှရပါသေးတယ်ဒီမှာချဖို့ချတောင်မို့တခုဘယ်လိုလုပ်ပြီးရေတွက်လို့ရမလဲပေါ့ဒီလိုတွေဒါမို့သူဂရိဘုံသားတွေတော့ကအပယ်လေးဘုံသားနဲ့သာရှိတဲ့လူကိုစာမဖွဲ့တော့ဘူးအဲ့တော့ဒီပိုးမွှားချဘုံလေးတွေနောက်ဘယ်တော့ခါကာလလူဖြစ်လူပေါ်ရလိမ့်မယ်လို့ဘယ်သူမှမှန်းလို့မရဘူးအဲ့ရပြန်တော့လေဒီလိုဘာသာမှအယူမှဖြစ်ပါဦးမနောက်ကဒီလိုသာနာနဲ့ကြုံပါဦးမဒီလိုတွေဒါမှမဟုတ်အပယ်လေးပါမှနေမို့နေပြန်တော့လေရပြစ်ပါပြီတင်ညာပြန်ရောနောက်ကဟိုးမြန်မာပြည်တော့ရောက်ပါရဲ့အာမြန်မာနာခန္ဓာ၄ပါးတဲ့ရာအယူပမြန်မာသရကောင်ရုပ်ခန္ဓာတခုရဲ့အပညာသက်မြန်မာသရကောင်ဖြစ်နေပြန်လေဒါလည်းဖရာဝေတရားဝေတွေပဲအဲ့တော့ရုပ်ခန္ဓာတခုရဲ့ရှိတဲ့အပညာသက်မြန်မာဆိုတာအနှစ်ပေါင်း900လောက်သက်ရှိတယ်သူတော့ရုပ်တို့ရုပ်ခဲနာခန္ဓာမှမရှိပါဘဲနဲ့ဘယ်လိုလုပ်ပြီးတော့အပညာရှိနိုင်မလဲဘာမှအဖို့မတောင်ဘူးတက်တက်မဲ့ရပ်ပြစ်ရပါပေးတဲ့နဲ့ဘုံလေးနောက်ကရုပ်ခန္ဓာမရှိနာခန္ဓာ၄ပါးတဲ့ရှိတဲ့အယူပမြန်မာတွေကဘာ2000နဲ့ကဘာ4000နဲ့ကဘာပေါင်း6000နဲ့ကဘာပေါင်း8000 4000နဲ့နှဲတဲ့ရေတွက်တယ်မဟုတ်ဘူးအဲရုပ်ခန္ဓာမှမရှိဘဲနဲ့နာခန္ဓာ၄ပါးဆိုတာအထည်ရှိတဲ့မျိုးမှမဟုတ်တာပဲဘာအသုံးကြမယ်လဲအဲတော့တက်တက်မဲ့ရက်ပြင်းတဲ့ဘုံလေးဒါမို့နိယတဗျာတွေရပြီးသားဖရာလုံးမြတ်မဖြစ်ကောင်းတဲ့18ဒါနတွေမှာအဲ့ဒီအယူဝဗျာမအတိညာသဗျာမမဖြစ်ကောင်းဘူးခမ်းမြတ်ကျူလို့ဖြစ်ဘူးလားဗာပြီအရေးအတွက်မကြီးဖြစ်ဘူးလားဗာပြီဒီလိုမိထားပါနောက်တကအဲ့တော့လူပြည်မှာဖျားလဲပွက်နေတဲ့အချိန်ကပါကိုယ်လည်းလူပြည်လူပွားလည်းရတာပါပဲအဲ့တော့အရွယ်ရောက်လို့လူလားမြောက်တယ်ပဲပြောကြပါဘုသို့သောဆုံးဝနာမကြလေဖြစ်နေပြန်တော့လေ
ဖာတော့လေဒလူဒလူဘွားတွေလည်းအများကြီးပဲဘုန်းကြီးတို့3ဝ4ဝ5ဝ6ဝ9ဝ10ဝ6နှစ်လောက်ဟိုကြည့်လို့ရှင်ဆရာတော်ဘုရားခန္ဓာအောင်ရတော်မူရာအမရဘူရာတန်ဝင်စင်းတဲ့ရိတ်တိုင်းမှာတပါးတဲ့ပင်နဲ့တနည်းကို၄ဘွဲ့လေးပဲကျဉ်းစုဆက်ပြီးတာဟောပြဆုံးမတဲ့အခါကာလတုန်းကအဲ့ဒီရိတ်သားတွေမှနေတဲ့တခါလေးတယောက်အဲဆုံးကနားလေးအဲ့တော့ဘုန်းကြီးတို့ဓမ္မဂရိကကျောင်းတော်မှာရေပြတ်နေသူ့ပဲရေတွင်းကရေငင်ပြီးတော့မှရည်ထမ်းထဲနေတာပဲတတ်တာတဲ့တော့ရှိတယ်ဒါပေမဲ့ဆုံးကနာမကြလေးဖြစ်နေတော့သာနာတခြားသူတခြားဖြစ်နေတာဗောအဲ့ကြီးရဖြစ်ဘူးလားဗာပြီဒီလိုမေးတာပါနောက်တခါဟိုမိစ္ဆာတိတိလူမျိုးမှာဖြစ်ပြီးကလာဘာသာမပဲသိနေပြန်တော့လေခုဖျားပါနာပွင့်လင်းနေတဲ့အခါပဲအဲ့တော့ပရိယတိတိပရိပတ်တိတိဒါတွေအမှန်တန်စီပင်ဖွံ့ဖြိုးနေတဲ့အခါပဲတလူတွေဒါပေမဲ့ဒီပရိယတ်ဒီပฏิပတ်တွေနဲ့ဒီဘာသာမတွေနဲ့ဘာမှမပတ်သက်ရှာဘူးသူတို့ကများမသိရှာလို့လားအမှန်နဲ့နာလို့တန်နေရတာတကယ်များတီးများစီမလို့ချုံမွှေးချပြန်အုံးကိုကောင်းတော့တာသူတို့မသိရှာတော့လဲသူတို့ဟိုကြုံတွေ့တဲ့ဘာသာအမှန်ကြီးထင်းပြီးကလားအမှားကထင်းပြီးကလားဓာကြီးကိုတန်တန်ဆွဲကောက်ကိုယ်ကနေကြတော့အမှန်နဲ့နာလုံးတန်နေတို့မရှိတာတည်းမသိတာခက်တယ်ဆိုစကားသာသွားတယ်တို့တို့ဘာသာမှာအယူမှန်တခုကိုလက်ခံကျင့်သုံးနိုင်ွယ်ဘွားဆိုတော့ကအပ္ပဒံရှာရှာပါပါဒီတစ်ခါဂျုံမှုဘေးဂျုံမှုဘေးပြီးလို့ခင်ဗျားတို့အယမိစူးစမ်းလိုက်ကြအလွဲမခံကြနဲ့အလွဲမခံကြနဲ့လောမိထားပါတို့အမားတကအမားတကဘာသာမှာပြည့်တဲ့နာအနစ်နာဆုံးခင်ဗျားတို့တွေနဲ့နာဘူးလားဗာပြီဒီတစ်ခါဟုတ်လားအမျက်ထွက်ဘွားကလေးလောမိထားပါတော်ယနေ့ကဘာမှာခဲလို့မိစ္ဆာဝါဒတွေကအများကြီးတို့တန်းကြီးပြည်ကြီးတွေဟာမိစ္ဆာပြည်တွေမိစ္ဆာတိုင်းပြည်တွေလောကီလို့တဘောတဏ္ဍသာကြီးလို့ကောင်းမိမှာပေါ့သူဆိုဘောမြောက်သာတန်ကြရာရိတ်ကြတော့အဲ့တွင်နဲ့နဲ့တူးနေတိုင်းပြည်တွေနဲ့တူးလိုက်တာအဲ့တော့အမြင်မတူကြသားမှာနဲ့မျက်တော်မျိုးတစ်စုံလောက်တွေမမြင်ကြသားမှာနဲ့အမြင်သားမှာနဲ့တန်ကြရာကြီးအမှန်တန်ရှည်လျားလာပါတယ်တန်ကြရာရှည်လျားပုံဆိုင်ဒီတဘွားခန္ဓာလေးဒီဘွားတဏ္ဍခါလေးဘလောက်မှသာမဖွဲ့တော့ဘူးကိုပြန်စဉ်းစားကြည့်တာဟိုငယ်ငယ်တုန်းကနေအခုရွယ်တွေကြီးရင်လာချိန်ထိအိမ်မက်မက်နေတယ်မယ်မိနစ်တနည်းအတိုင်းပဲဒီလိုဒီဘွားကအိမ်မက်ပမာပဲဒီလိုဒီအဲ့တော့နိုင်ငံခြားသွားနေတော့အဲ့အတိုးတက်ဆုံးတိုင်းပြည်တွေသွားလို့မသေးတော့ဘူးလားသူတို့လို့ဥပိနှိမ့်သက်တာခံနေရတာပဲနာပိရက်သက်တာခံနေရတာပဲတိရွယ်သိညက်မဆုံးမဆန်းဒိုင်းနေပြည်တဲ့ခန္ဓာကြီးပုတ်ပိတ်ထားကြတာပဲနောက်ကကိလေသာအာယုံကာမဂုဏ်တွေပဲကာမဂုဏ်အာယုံတွေပဲများတယ်ဗမာပြည်လူကုသိုလ်ဖြစ်တဲ့အာယုံတွေမရှိဘူးဟုတ်ဘူးလားဒီရွှေတကုံဘုရားကြီးတို့မူရင်းနဲ့ original တဲ့ဘယ်ဘယ်နိုင်ငံသွားပြီးဖူးကျင်လို့ရမလဲပေါ့ဘယ်မှမရနိုင်ဘူးကြိုက်သီယုံလို့ဘုရားတွေဟောကြက်ခင်မရေးလဲဘုရားတွေမန္တလေးမဟာမုနိဘုရားကြီးတို့မန္တလေးတောင်တော်ဘုရားတွေလို့ဘုန်းတော်ဆရာဘုညာရှင်ဘုရားတွေလို့ကောင်းမှုတော်ဘုရားကြီးတွေလို့မုံရမုံညင်တန်ဖို့တွေဘုရားကြီးတွေလို့ဘယ်ကဖူးမလဲပေါ့ဒီလိုဒီဒါမို့အမြင်မတူကြသားမှန်တယ်တဲ့ပြီဘယ်လိုပင်အဲ့တော့ချွတ်ချုံကြပြီလားမွဲပြကြနှိမ့်ကြနေကြညာလေဒီဗုဒ္ဓဘာသာတခုနဲ့နေပျော်လာပြီဟောဘယ်နိုင်ငံနေနေလုံမသားမာတွေကိုနောက်တကဥပိလက်တို့တဲ့တိုင်းပြည်တို့နာဘိရက်သက်ခြင်းမလဲกินလို့တဲ့တိုင်းပြည်တို့မတိမာလဲမဟုတ်တိမာပဲဟုတ်ဘူးလားသူများတိုင်းပြည်မှာသွားပြီဘုရားဘာသာပြည်တရဏဂုံလေးမှာကဝါအောင်မတင်လဲရပဲနဲ့ဘုရားနေကုန်ဆုံးတော့ဘာရတာရှိမဲ့တလေဒီလိုမိထားပါဒါမှမဟုတ်ခင်ဗျားတို့သူများတိုင်းပြည်ဘုန်းကြီးတို့ဘာမှမပြောလို့ပါဘူးဒါပေမဲ့မိစ္ဆာတိုင်းပြည်တွေဘာသာမှာအယူမှန်နဲ့ကင်းဝေးနေတဲ့တိုင်းပြည်တွေတဘောတဏ္ဍာကတော့ကောင်းမိမှာပေါ့တိုးတဲ့တိုးတဲ့ဆိုတော့ကသူတော်ကောင်းတရားတွေတိုးတဲ့နာမဟုတ်ပါဘူးအိုနာတိတိုးတဲ့တရားတွေတိုးတဲ့နာမဟုတ်ပါဘူးမသိတရားတွေစီပင်းနေတာမဟုတ်ပါဘူးအသိတရားတွေပဲထုံးကနေတဲ့နိုင်ငံတွေပါမသိတာကဒီဗုဒ္ဓဘာသာတမျိုးတည်းပဲရှိတာဗုဒ္ဓဘာသာတော့မသိတရားဆိုတော့ကဒီသစ္စာတရားမျိုးဖြစ်ပါမှသစ္စာတရားရဲ့အနှစ်သာရထုံးလို့မသိတရားလို့အောင်မိတာပါဒါပေမဲ့သစ္စာတဲ့မှာအမှတုချင်သိရင်ခင်ဗျားတို့အသိတရားတွေဤတည်းပဲခက်ရှာနေတယ်ဖွေးနေတယ်ပြော့နေတယ်ပုံနေတယ်သွားနေလာနေတယ်ကြမ်းနေစီနေတယ်အဲ့ဒါအသိသိကြောင်းကြံနေတာဤတည်းပဲကြံတော့လဲသိကြောင်းမဲ့ကြံတာသည်ပြောတော့လဲဟုတ်လားသိကြောင်းနေပဲပြောတာသည်လုတ်တော့ခိုင်တော့လည်းခါတို့ပြီးသွားတယ်အလုပ်တွေပဲလုတ်တာသေး။ဒါ
ติสาดียามาเลยวิบัตินาลูกแม่กินเจมาเลยวิลูกชินาลูกลูกลืมอะไรตีบุจูดาได้เดี๋ยวไปอัติลันนี่อัติลันชาวลันนี่ได้เดี๋ยวไปเมื่อดีเรียกดีติสาดียาเดี๋ยวมีไปชีเร่ไอ้ทุกเมื่อเนี่ยงานนี้ดูได้เลยจ้ะเขาด่าว่าดูได้ด่าว่าลูกก็เล่นได้ดีอันนั้นท้องอะไรบ่โอ้เสียอะไรอีกคนเดียวเขาบอกว่าจีดันจะต้องมาเดียวไปตีมาบ่อะคุจีดันนี่บูชาเลยอะกูนึกอะไรเด็กวัยรุ่นยาวว่าไหมถ้าดูได้ดูเบี้ยวมาเลยล่ะที่กันเนี่ยสู้อยู่พอด้วยพี่ชายดีพี่ชายหนุ่มเนี่ยในงานดีที่ร้องไม่ถ้าว่าเออเบ็ดได้มีมาที่เมื่อกี้เนี่ยกูบ้าตายแล้วเขามาดูตัวเราปุ๊ดเดียแล้วไงมากกว่าเนี่ยแต่ดันเสียอะไรเราย่าว่าชีดไม่ใช่บุเบ็ดนี่ดีมาอีกว่าเบ็ดดูดูไอ้จูเมจีนี่ดีมันดีดีอะไรมาว่าเอาอีเอาอัมทูเรียบ้าไปเนี่ยพี่ยังนี่ผู้จูด้ายจังไรเนี่ยบ้านนี่กงชูบารอพายาว่าชิเมดเลยลูดีเดบ้าพ่อจ้าจะมาจีดีกาเล่เนเน่เล่เนาะเนเน่เอาไม่ได้ว่าดามูเอร์กูดูพี่จะอายุนี่กันไม่ใช่กามากูอายุนี่กันเนี่ยกามากูอายุนี่ไรซะเลยกิลิดาริกาบ้าสิเลยกิลิดาริบ้าสิเลยเอาละกิลิดาบ้าสิเอาชูเด็กกันนี่กันเนาะเลยกันนี่เนาะอุณาดีข้างในยายาเลยโยโย่ขึ้นมาดูดิโอนาดิขานายามาโมเอเปลีบ้าโอนาดิขานาเรียมาตัวเราไม่ท้าว่าดาวมดแต่ดูว่าเรื่องเมียเนี่ยอิงกันตัวเอเปลีบ้าตัวลูกตัวพ่อท้าว่าดาวมดขึ้นมาดูตัดตัวได้ได้เพียงเดียร์เนี่ยมากู้ดูดูสอบีกันแล้วบอกว่านี่กงชูเนี่ยมามากู้ดูขานาดูดิขานายาเดียกูอันนั้นกู้ดูชินีมีอาตอนมากู้ดูสอบีกันแล้วกู้ดูอายุเนี่ยอายุบิบีกันบอกว่านี่กงชูบ่อันนั้นเขยนี่ดีรับไปเดลูรีดามโอโอ้ดูท่ากามนี่มีความเนี่ยจีดังจีดังเรามาตัวอัลลูดังอัลลูดังมาตัวจีเจดูไหมโอ้กรีดจะท้องเราเปลี่ยนดูเลยทุรากูเออเดี๋ยวนี้เบื่อเลยที่นี่มาตัวกามเนี่ยกรีดยาวลูกมันลูกก็จะชอบกรีดไปลูกเลี้ยงเลยจันนี่เลี้ยงกรีดเลยลูกแม่ทุบเรามาเออตัวเรามาทุกข์ใครเนาะบ้านอะไรมากระทุบมาไปเราไม่สามารถกูเออมีนี่แต่เดิมเป็นช่วงนี้เราเป็นตัวอายุสิทาระเออเมื่อกี้ที่ดังงานมันจอนายมันเราดีจะบอกได้ดีอ๋อทุ่มไปดูเออไม่มานาคังวันนี้เป็นเนี่ยโมหะเนี่ยด้วยวิบีบอกว่านี่ก็จะจะไปยิ้มวิพยาละคุณดูด้วยกันเนี่ยเมื่อกี้ที่เรื่องงานมาเด็กทุ่นเราโอ้ฉันจะรับปานาบีก็เลยเมื่อกี้จีก็เลยเสียใจดังงูบูรพาวาพี่ที่ไม่ทราบเรื่องมาในนี้มีเรื่องมาปานาก็ตัวเดียวเราเสียใจดีเลยเมื่อกี้คุณมหาเศรษฐีจะกล่าวโอ้โลหะปาวาเลยจีนัดจีจะกล่าวเดลูรีเอ้ยเยี่ยเสียจะตานาท้าวบ้านาเอ้ยดีบ่ดีว่ายาวได้ขนาดนี้ตู้บ้านาเรียกมาก้าตู้บิวเรกูดูดีกว่าสี่วิวเรคุยยังพับยานเลยพับยานเลยน่าละจานาอายุว่าอะไรก็ไม่ยาวบุเรอายุว่าอะไรก็ไม่ยาวบุเรเดลูรีเอ้ยเราอายุว่าเบี้ยงนี่แหละเราที่จีก็ลำไม่สาดกูนี่นี่นี่เนี่ยมาแต่ใครนี่นี่เนี่ยมาตู้เนี่ยโอ้เย่บ่เย่ไปจีบ่ตู้เย่ตีเย่กางจีบ่อะไปยังโอ้ตีเยกองบ่เออโอ้อากงโน่ยิ่งอีตัวเลยค่ะยันดูเลยเออนี่กว่าเป็นยิ่งอีตัวเลยค่ะตู้ตีเยกองมาจีริโกสุดหล่อเดือดบีร่าโกเนื้อดารุมิวดารุเดือดบีร่าเออเดี๋ยวเบียร์ตีเยกองอ่ะเพื่อนสุมิวลูชิสเล่ไม่รู้มาจนน้องมิวลูกีสุมาลูจิมาบุตรตีกันที่บ้านเลยเฮ้เบียร์เออทุกข์ยาดงมาดูดูข้างกับบีมาคุณทุกข์ข้างกับแม่เลยจะมาเป็นจะมายังโอ้เลยชิมินีหัวก้าเป็นบ้าไปได้ยังดูเราอ่อนดีเลยบาร์เลยอีเดอร์คิดได้ยังดูเซบีเด็กเราอ่อนไม่อยู่จังมาดีเลยคนนั้นคนบีบ้าตัวมาเอ้ยไม่รู้จะไม่ชอบนะคนบีบเลยละเอ้ยไม่ถูกตัดตันด่านี่ละอ๋อจีก็เลยเนี่ยเซบีโดนงานในมามันดีลูกงานแบบก้าวไปกูได้ไปเกี่ยหันดูเย่ตุ้ดีมีเนี่ยเซกินอะไรก้างานชงมามันดีลูกงานน่ากันแล้วหามาดูบุทีโตก้าตุ้มันในเส้นยากูที่ต้องบานอะไรมากันก็เลยชิมีเบรุงอ่ะเบกามุลก็เปล่าผู้นั่นเปล่าที่ข้ากงก็ไปเลยเบรุงอ่ะที่ก็เบกามุลพี่ใหญ่เบพี่ใหญ่เดี๋ยวเลยนะเปล่ากงจะว่าไปเลยสีบละพับจานน่าละจานอายุงอายุแบบยาวตุลุรีเอริดูนั่นลงเงาโต๊ะเดียวเลยอภิญญาไม่ถี่จานด่านเนี่ยกูจีก้าลารินเนี่ยสีบิวเดียงก้าลารินงานในมามันดีลูกงานเบกาวันกูใจบีเกฮันดูเย่คุติมินเนี่ยสิ่งนี้เลยคำงานชูมามันดีลูกงานนักกะละหามาดูบุตุลุรีอากู
အဲ့တော့ဟိုမထေရမြတ်ကလည်းဒိဗ္ဗသောတာနာနဲ့ကြားပြီးတဲ့ကာလပရသေတဝိဇာဏနိုင်သူတစ်ပါးစိတ်အကြံသိတဲ့ကြံအကြံသိတဲ့ယဟန္တာမတိဖြစ်နေတော့ချက်ချင်းကြွလာတာဗောချက်ချင်းကြွလာတာဗောပြီးတော့မှအသိမင်းကြီးနှလုံးသွင်းမလွဲနဲ့တော့အာယုံပြုလဲမလွဲစေနဲ့ကြည်တံပရောသာနာပြုမင်းကြီးကိုယဟန္တာမတိတွေဝိုင်းပြီးကာလဂတိမမအာယုံကောင်းဝိုင်းပြီးကလာစောင့်ရှောက်ပြီးတကဘဝနေကုန်ချုပ်သေးတာကဲခမကျွတ်တို့လှဲ့ကြတော့ဘေယဟန္တာတွေကလာပြီးတော့မှအာယုံပြင်းပြီးမာတယ်လေဘေယဟန္တာတွေကလာပြီးတော့မှခမတို့ဂတိမမအောင်စောင့်ရှောက်မာတယ်လေအာမခံကြမရှိဘူးနော်ဘယ်လိုမေးဒါပါဒါမို့ကုသိုလ်သောစောပြီးကလာဘဝနေကုန်ချုပ်နိုင်ဖို့အရေးကြီးဆုံးဒီလိုသဘောပေါက်တာပါပြီးမှဒီနည်းစဉ်တရားပြောပြမယ်နော်အဲ့တော့မိစ္ဆာလူမျိုးဖြစ်နေပြန်လားကိုကျိုးနေကြတန်တမ်းပဲဒါလည်းရပြီရှိပါပေသိနေပြန်တာပဲသရုံမေထားပါနောက်တကဟိုဖျားဝေးတရားဝေးပစ္စံဒရိယတ်ဒီမှာသွားပြီးကလူဖြစ်နေပြန်တော့လေကိုကျိုးနေခြင်းတမျိုးပဲဘုံတော့အမတန်စေရနာသရတရားအကောင်းတို့ဟိုဂယုဏလည်းထားလို့လို့နာဂတောင်တန်းတို့ဒီတရားမျိုးသွားဟောမယ်ဆိုရင်ဘလို့လို့ပြီးတော့ထောင်တတ်တဲ့ညာနာရှိတဲ့ပုဂ္ဂိုလ်တွေ့နိုင်မယ်လေရပ်ပြည်ရှိပါပေတဲ့ပစ္စံတွေရကပုံကိုယ်တွေဟုတ်လားအဲ့တော့နိုင်ငံသားတိုက်ပြည်တွေသာနာပြုသာနာပြုဆိုတာကဟိုဘာသာကြားလူမျိုးတွေကိုဟိုဘုရားဘာသာဖြစ်လောင်တက်ဝင်လောင်စွန့်ဆောင်နေတဲ့သာနာပြုကအတော်ရှားပါတယ်မရှိသလောက်ပါပဲအဝိယောဗမာလေးတွေသူရကဲသူစည်းမိတာတွေတော့တော့ဟောပြောပေးရတာကိုဒါနိုင်ငံသားသာနာပြုဖြစ်နေတာကိုဒီလူတွေအဲ့တော့ဟိုအင်္ဂလိပ်လူမျိုးဗနယောက်ဘုရားဘာသာဖြစ်လာတဲ့ဟိုဂျာမနီလူမျိုးဘယ်နဲ့ရဗုဒ္ဓဘာသာဖြစ်လဲကိုဟောလို့ပြောလို့အဲ့လိုဖြစ်တဲ့ကအတော်ရှားတယ်သိဝင်စရာကောင်းမှလည်းသိဝင်စရာကောင်းမှလည်းမသိတဲ့လူမျိုးတွေပါသူတို့ကမကုန်းနဲ့သူတို့ကျေနပ်နေတဲ့ပုံကိုယ်တွေသူတို့ဘဝတဏှာချုပ်လို့သူတို့ကျေနပ်နေတဲ့ပုံကိုယ်တွေဒီလိုဒါမှဘုရားအဆုံးမစစ်စစ်မှန်မှန်နဲ့ထိုက်တန်တဲ့ဘဝရှားမှရှားအတဏှာပြုလို့အောင်းမြင်နေဆုံးတော့ဒုက္ခသစ္စာတရားမျိုးနဲ့ဘလို့လုပ်ပြီးတဲ့ကတော့သူတို့နားလည်ဟောလို့ဖြစ်မှာတယ်လေဒါမှခင်ဗျားတို့တရားဆိုပေမဲ့လည်းတစ်မျိုးတည်းမအောင်မကြနဲ့ဒါမှရွှေဘိုတော်ကဟိုဒဂိုင်းတောက်ကဖုံးမျိုးရောက်တယ်အရှင်ဘုရားအရှင်ဘုရားတို့ဟောတဲ့တစ္ဆာတရားနဲ့တခြားသောဆရာတော်တွေဟောတဲ့တုတ်တန်တရားနဲ့ဘယ်လိုခြားနားမှုရှိပါသလဲတဲ့ဒဂါကြီးလို့တုတ်တန်တရားကသူများအကြောင်းနားလဲရတာကုသိုလ်ရတာပေါ့လို့တတ်တာတရားဖြစ်ကုသိုလ်ရတာပေါ့လို့တစ္ဆာတရားကိုကြောင်းကိုနားလဲမက်ဖို့ရဖို့ကြီးတယ်ပဲလို့နောက်ကုသိုလ်ရတဲ့တရားတစ်မျိုးမက်ဖို့ရတဲ့တရားကတစ်မျိုးဒဂိုင်းကြိုက်တာရွေးယူလို့အဲ့လိုပြောလဲရတယ်ဒါမို့ကုသိုလ်ရလို့ခိတိသာမကုန်ဘူးမဲ့ဖို့ရပြီဒါကုန်ပြီမဲ့ဖို့ရလို့တစ္ဆာတရားဖြစ်ပါမှာမဲ့ခင်ချင်းအမှတို့ပါမနဲ့ဟုတ်ပါလားကုသိုလ်ရအောင်နဲ့ခဏလေးဂိတိသာကမကုန်နဲ့မဲ့ဖို့ကမရနိုင်အထောက်ပံ့တော့ဖြစ်တာဗောဟုတ်ပါလားအထောက်ပံ့ကဓာတ်ရိုက်ရောက်တဲ့လမ်းပေါ်ရအောင်ထောက်ပံ့ပေးရုံမှရှိတယ်ဒီတစ္ဆာတရားကမဲ့ဖို့ဓာတ်ရိုက်ပို့ပေးတဲ့တရားအဲ့တော့ဓာတ်ရိုက်နိဗ္ဗာန်ကိုပို့ပေးဓာတ်ရိုက်ပို့ပေးတဲ့ဟိုတရားမျိုးနဲ့ဒီနိဗ္ဗာန်လမ်းကြောင်းပေါ်ရောက်ဖို့တဲ့ထောက်ပံ့ပေးရတရားနဲ့ကြွားရင်နဲ့ကြွားမှာပေါ့ဒီလိုသဘောပေါက်တာပါဒါမှကိုနာကြတဲ့တရားကပါမန်တရားမဟုတ်တစ္ဆာတရားတဘောတခါနာပန်းရောက်ထိုက်တဲ့တရားဒီလိုသဘောပေါက်တာပါအဲ့တော့ဘုရားဝေတရားဝေပစ္စံဒရိယမှာတော့လူဖြစ်နေရပါတော့လဲဘာကျေသူများမလဲလဲဒါလည်းတက်ပဲရပြီရပါပဲတင်းတယ်လို့အောင်မိတာပါနောက်တကဘုရားမပွင့်ရပါငဘအခါကလာမှာကိုကဒိဋ္ဌိကျေပညာရှိပုဂ္ဂိုလ်ကြီးပုဂ္ဂိုလ်ကြီးဖြစ်နေရညာလဲဘာကျေးဇူးများတယ်ရှင်မလဲအဲဒါမို့ခမရတို့သူတို့ကောင်းတရားထုံးကားဖို့ကုသနာမှာကိစ္စတွေကလူဖြစ်လူပါလဲရပါမှာဗုဒ္ဓဘာသာမျိုးစင်မျိုးစင်လဲဖြစ်ပါအောင်မှာဖះဆုံးမှာမกินတာနာတို့နဲ့ဂျုံဂျုံမအောင်မှာတဘောတခန္ဓာတဲ့နဲ့ကြွတန်းဝင်တဲ့တစ္ဆာတဲ့မျိုးဟောချက်ဆုံးမှာတဲ့ဆရာကောင်းဥပနိဒ္ဒီကလဲမှီဝဲမှုမှန်မအောင်မှာမိမိတို့လဲနာကြလို့အာထုလို့တတ်တာတဲ့နဲ့ပြည်သူမအောင်မအမတန်အကြောင်းကောင်းတွေပြည်သူညီညွတ်ပါမအဲခဲတို့ဖြစ်ဖို့ရဖို့ကလမ်းကြောင်းတွေဖြောင်းသွားတယ်ဒီလိုမေးတာပါဒါမို့ဒီတရားပွဲမျိုးတွေအမတန်ဖြစ်တင်တာနော်အဲ့တော့ကျင်းပတဲ့ပုဂ္ဂိုလ်တွေတော့ကျေးဇူးတင်ဖို့ကောင်းတယ်ပြီးတော့ဒီကခွင့်ပြုပေးတဲ့ဂောဘကလည်းတော်တော်ကျေးဇူးတင်ဖို့ကောင်းတယ်ဒီလိုတွေအဲ့တော့တစ္ဆာတရားထုံးကားလာတဲ့နေရာဒီဖျားကြီးလက်တကိုးထွားတော့မှာဗောဘုရားမလေးပေါင်းလဲတိုင်းမှာသတ်ပြီးဗိမ္မာန်ကြီးပြီးတဲ့ကသတ်တယ်ပြီးတရားဟောတဲ့ကဟိုအဘိဓိသမဟာရတဂုရုနိုင်ငံတော်ဩဝါဒစရာဆရာတော်ကြီးမြတ်တော်ဆရာတော်ကြီးဟောလိုက်တာလေသဘောရအာရပါရအဲ့တော့ပေါင်းလဲတိုင်းကန်ထလာပြီတဲ့
ဘုန်းကြီးတရားဘုရားသူကတရားထည်တယ်ဟိုအနုမောဒနာဟောပြောတဲ့ပေးတဲ့နေရာမှာပေါင်းလဲလိုက်ကန်းထလာပြီတပါးကြောင့်တရားတရားဘုရားသာတော့ဖွင့်ရတာတဲ့ခုဒီဖျားတဲ့သစ္စာတဲ့နဲ့သဖွင့်ရပြီကန်းထလာတော့မယ်ဒါလိုပဲအောင်မရမှာပဲအဲ့တော့ဒါရစ်ပြက်ရပ်ပြစ်ရှင်ပါဆိုတာမက်ဖို့နဲ့မက်ဖို့မှာအချင်းကြီးဖြစ်တဲ့တက်တက်မဲ့အပြစ်တဲ့အရရှင်မျိုးလို့အောင်မေထားပါဟောအခုကြတော့ဘုရုပါတော့နဝမခဏဘုရုပါတော့နဝမခဏဖရာပွင့်ရအခါကာလခါနာတော့ဖရာတသူတာပြိဋိဘံပြုတော်မူသွားတာကိုညံတော့ဖရာပေါင်း၈000တိတောင်းကပွင့်ထုံတဲ့ကေချောသနာပဲတလုံးမေထားပါဒါပေမဲ့ခွဲကျွတ်တဲ့သူကညံတော့ဖရာဟုတ်ပလားအမိပြုလို့မလားသစ္စာတရားတွေတဝိုင်းနာနေရတာမိမိတို့ကခင်ဗျားတို့ကျိုးရစအာထုနေမဲ့ဖူရတတ်တဲ့ပုဂ္ဂိုလ်ကြီးတွေပဲတိကျတရားဝဲလာရောက်နာကြအာထုတဲ့ပုဂ္ဂိုလ်မဲ့ဖူရတတ်တဲ့ပုဂ္ဂိုလ်တွေမို့တမင်လာရောက်နာကြနာအာထုနေကြတာဟုတ်ပလားဒါမှဘုံကအကြီးမားဆုံးဖြစ်တော်မူဘုရားကိုရမဲကြဆုံးမတော်သူရသည်ဘုံရှိကံကြီးဘုံရှင်ကရှင်များဒီမှာထိုက်တန်းနေသူပဲတလုံးမိသားပါဒါမှတိကျတရားဆိုတော့ကဘုရားရဲ့ဟောခြင်းဆုံးတရားကိုပြောပါဆိုတိကျတရားပဲဘုဒ္ဓဘောတရားငါတိကျတရားပြုလို့မင်းတို့လည်းသိသေးမေသူလည်းတိသာလေးပါလုံကအထမ်းမြောင်အာထုနှလို့ဖျားဖြစ်သွားတာပဲခမင်းကျိုးတို့လည်းတိသာလေးပါအထမ်းမြောင်အာထုနိုင်မယ်ဆိုရင်အနည်းဆုံးတော့တော်တာပါတမက်တဖို့မတရားမလားတရားမလားတော်ပြီပေါ့အပေလေးပါပြည့်စည်ဤသွားရပြီပေါ့ဝိသကနာရပိတို့လိုခါတဲ့တန်တရာတဲ့ခါမကြီးဝေးပြောကြအောင်ပေါ့ဟုတ်ပလားဦးနာတိပဲကြမယ်အပေလေးပါပြည့်တော့စည်ဤသွားပြီတန်တရာလည်းတန်တရာလည်းတို့ကအပေလေးပါရှိတယ်လို့ကြောက်နေရတာလူပြည်စုံကနတ်ပြည်စုံကဘာတန်တရေကြမွေ့လျော်ကြီးမွေ့လျော်ပွဲကြီးပျော်စရာကြီးပေါ့ဘာကြောက်စရာရှိမယ်လဲခုတော့အပယ်လေးပါးကအရောက်များနေတာအပယ်လေးပါးမှာဘွားတသိန်းလောက်ကြပြီးတော့မှသူကတည်းကတဘွားလေးတော့ပြန်ရတာမကမိဘူးပေါ့ရတဲ့သူကတည်းကဘွားလေးတရားတခါနဲ့အပယ်လေးပါးမှာအကြိုင်းနေကနဲ့မကမိဘူးပေါ့ခမည်းတော်ကိုလည်းစဉ်းစားကြည့်တယ်မင်းဟိုတမန်တကတိတော်မင်းရှင်မင်းလို့တော့ကွာအဲ့တော့ပြီးလို့ရှင်မင်းအနှစ်တရားတွင်ငါနေတိုင်းမျိုးနှိမ့်ချက်မှာမသိမရှင်ဖြစ်အောင်နှိမ့်ချက်မှာဆိုရင်ဒီတမန်လေးရှင်မင်းလို့ရတဲ့အရာပါဘာဟိုဘာဆိုတော့မလဲပေါ့ခံရမဲ့ဒုက္ခနဲ့ဥကာမိပါမလားဒီသဘောပဲဒီသဘောပဲအပယ်လေးပါဘဝတွေကများလွန်အကြီးတယ်တန်တရိုက်ကြောက်ရတယ်တန်တရိုက်ကြောက်တယ်အပယ်လေးပုံကြီးရှိနေသေးလို့အပယ်လေးပုံကြီးဒီအာဟုသူရှိနေသေးလို့ကြောက်ကူတယ်လေလူပြောက်လွင်မဲ့တော့ဟိုဒိဋ္ဌိကထိမ့်သိမ့်ထားလို့ဒိဋ္ဌိကဟိုဒီကံတွေကိုအာဟုသူကံတို့လေလူလောပြီးလွင်ပြောက်မှာတော့အာဟုသူကထိမ့်ထားတာသိမ့်ထားတာကံစုထားတာသလုံးမေးတာပါအပယ်လေးပုံကြီးတာမရှိခဲ့ပါဘူးကဘာတန်တရိတ်ကြောက်เสียလို့မတယ်လေလူပြည်ဆုံးကနတ်ပြည်ဆုံးကနဲ့ဘာကြောက်เสียလို့မတယ်လေအဲလူပြည်တက်လူလူပြောလိုက်ကြနတ်ပြည်တက်နတ်လူတက်ပြောလိုက်ကြလူတွေနှတ်လို့ပြောတာအားရတော့လူပြန်ပြောလိုက်ကြအပြင်မှာပြီးတက်ပြီးဇန်နေဝင်သားခံစားလိုက်ကြမှုလျော်ကြီးဖြစ်မှာပေါ့ခုတော့အပေလေးပုံညာရှိနေတာအပေလေးပုံညာရှိတော့ကဲသူတိဘွားနဲ့အပေလေးဘွားဘွားကအပေလေးဘွားကအရာကများလွန်အကြီးနေမကမိဘူးရဲ့အဲ့တော့အပေလေးဘွားဘွားတရားကိုသူတိတဘွားနှုတ်မဲ့ရမယ်ဆိုရင်တော့မှဒါဟိုရောက်တဲ့သေးတယ်လို့ပြောမှာပေါ့ခုတော့အပေလေးဘွားမှာဘွားတသိန်းနဲ့လေသူတိဘွားပြန်မရောက်နိုင်ဘူးအပယ်လေးဘွားမှာဘွားတပန်းနဲ့လေသူကတိဘွားပြန်မြောက်နိုင်ဘူးအပယ်လေးဘွားဘွားမှာဒဂရီလောက်နေပြီးတော့လေသူကတိတဘွားရကျင်မှရလာအဲ့ရမဲ့သူကတိဘွားလေးနဲ့ခင်ဗျားတို့အပယ်လေးဘွားခံရမဲ့ဒုက္ခနဲ့ဘလို့ကာမိမလဲဘောတော့တန်တရိုက်ကြောက်ရတယ်ကြောက်ရတာအပယ်လေးဘုံရှိနေလို့ဘလို့မေတာပါဒါဖြင့်ဒီမကောက်တဲ့ရှိခဏလွန်မြောက်ဖို့ရေဟောဘုရုပါဒနဝမခဏကြုံကြိုက်လို့နေရပါပြီခန္ဓာတော်ဘုရားတူတော်ပြိဋိနိဗ္ဗာန်ပြုတော်မူသွားတော့ပါညံတော်ဘုရားပေါ့ရှင်းတော်လို့ဖွေထုံးတယ်ကေချောသနာတယ်ခမေကျွတ်တို့တဲ့ဘုရားဆိုမှဟုတ်လားနိုင်မသားတော့လိုက်နိုင်ကျင်သုံးရဗုဒ္ဓဘာသာမြေစင်တွေလည်းဖြစ်နေကြလို့လူလားမြောက်လည်းအွယ်ရရောက်နေကြလို့တဘောတခါလာတဲ့ကြွတန်းဝင်တဲ့သစ္စာတည်းမှာဟောကြားဆိုမှတဲ့ဆရာကဥပ္ပန္နိတရားမှာလည်းမိဝဲမှုမှန်နေကြလို့တော့ဗုဒ္ဓဘောတည်းငါသစ္စာ၄ပါးကီလိုမင်းလုံးလည်းသိသိမေးဘုရားကိုလည်းဟောကြည့်ဆုံးတရားလည်းသစ္စာတရားပဲတပည့်သားမျိုးအဟောသိညုံတရားလည်းသစ္စာတရားပဲခြေသားအနာနာမင်းဆွေမျိုးညာတဲ့ကအစစ်ကျင်နာတဲ့နဲ့သစ္စာတရားဟောပြီးပါခွာတဲ့တန်တရဆွေမျိုးတွေအစစ်ကျင်နာတဲ့နဲ့ဘာတရားဟောမလဲသစ္စာတရားဒါတစ်ချက်နောက်ကဘုရားစကားနာထောင်တော်ပြန်ဘာတရားဟောမလဲသစ္စာတရားအဲဒီနေ့ချက်နဲ့ခမည်းတော်ချီးမြှင့်လို့အောင်မိတာပါသစ္စာတရားလူတိုင်းနဲ့မထိုက်တန်ဘူး
就太太不过面的嘛太当的奉行干线面的嘛太当的巴黎线面的嘛太当的巴黎没洗地的没洗地的不过面的嘛太当都巴黎没洗不行了巴黎没逼地的不过面的弟弟阿伯面嘛干来他说没他吧他说阿热热的他说没变没过弟弟阿伯嘛拉要拿家里的奉行后拿库洗也拉洗也要拉边那问求在这路嘛嘛巴乎那问求在这路嘛嘛巴乎大家那边我这路嘛嘛巴乎哎都说看那皮筋的看那皮筋的都皮筋阿皮筋这阿面要来了碰见阿几号那天的毛没呢不如人都皮筋那就这么来带带皮表带你那边这路没他吧都其他人呢没准没有人家的那谁见到的呢这下子用好比八卦的这咱们的水没有的谁见到的那路这下子花白米皮亚的看拿着照片来这下子花白米他们不要的的呀过脚过哪里的的呀可以看那皮子看那里过皮子过顶皮子的这老没了吧过皮子过哪里的这里就是我不过在抓着都皮子嘛别人我们没把给把了皮子我来这么叫你把了这就是什么是为吧啦哦不过在抓在家里也不用那边我要的的后来就看那男孩们没办法啦我没的路就没了到这里没有那边没哦好比的阿弟杀猪那边好比的阿弟杀猪那边别说白了没办法啦哦我在这里也不用那边没过江过哪里这里就得这里就得阿伯没人那不阿伯没人的大脑嘛超了地下压了不大脑嘛得大压压了不不哇呀多的路阿弥陀佛这边阿热热的路阿弟没有热的路大男人家谁这么忙的第二天看嘛没那么家务的好不了给阿爹们面面干漂亮的轮椅面干轮个喇叭皮这里干轮面看见巴罗呢不如巴罗那我妈看他中间轮的喇叭皮第一公的看他立马嘛看他都当他的妈的看嘛没皮肤的都在公的不流泪过三年过七年没了阿妈顶皮了拼命的那么就让人家巴边的不如那个地当年的话你跟我说没做人没搞那些跟他的变身做们哦都是我抱他吧他们你们搞那些跟他弄逼的嘛你搞的跟他里的交互也带进来了不过的他那阿里地了阿里当他阿里地孤独是在那里呢带来个家喽不会在年年中特别的都是往年的追求送你论家巴比好不了离开了乱说嘛看见呢阿卡阿罗对外的牛毛布都不要过来买件嘛好他来的马路不要的是老高度嘛路程家不能跑了的你的不要毛布呀新高了呢那一下子那一些鸡蛋们可怕暴露某某家人的吧你要是你骗跟他连老板请家的时候呗可能就是湖北的酒呢那大家都白给你们不够的一毛家那边卡毛一毛家那边卡毛都是讲的俺们都在不够的不要过来买一毛家的好多目的都是讲的俺们都在今天一步进来钱都是讲的来啥阿头那钱的奴家他家的钱这个是奴家他家的钱的一步进来钱的白白干呀我们的嘎啦那个嘎啦那个没有的哦怎么个报价了哎这是阿弥陀佛他们刚的跟他的从你的不义啊就在就在了后要不要你呀爸比啊对了对了呀爸比这个刘小们看见我说呢都在这里没明白的可把把路某某家人的嘛你要是你骗给人家老板家人亲你嘛对中手机路你也把柄当然那上午啊有人讲你的天门转的过程的老板家务当然帮了过门的给你过来下来的过来才你过就在那里过白米才那天的白白我们就在那里你一边的就这么乱呗这路没他吧可没就是才那才那边白那路白我好比要用家的钱你要问你来家来要那家你家爸比够不了他们提提案就个那阿土不是那么呀呼古今的古人进嘛古本也没得呀到别时间啊弟弟为你的不古人阿土嘛古本也没得呀不老样了为你会古年以来不压家兵马不年弄的不过皮皮压马不年车的不过绵绵压马不皮皮也绵绵压不如烟这老美他吧他们的阿刚的看他的阿乐教阿乐教看病了有名高的地名高的我这张纸的阿托比的高的不如这个地张来的看没的我能够求到家没所以没高的是看他的看他也变说下巴嘛喏
တော့တန်တရိုင်ကြောက်စရာကောင်းတယ်တန်တရိုင်ကြောက်စရာကောင်းတယ်အပေလေးပုံရှိနေလို့ကြောက်ရတာအပေလေးပုံကြီးဒါမရှိကဘာမှုကဘာမှုတယ်လို့မလဲဘောဘလုံးမေးဒါပါဒါမှမဟုတ်အခုအဲ့တော့အပေလေးဘက်မှာဘောကအတင်းကျင်းတယ်ကြားပြီးတော့မှအခုလူပြီကိုတရားတစ်ခါလေးတက်လာနိုင်ကြတာတက်လာတဲ့ခိုင်ကလေးမှာဟောမနုဿတဘဝဒုံလဘလျာတရားဘာပြီးဘုဒ္ဓဘဝဒုံလဘဆိုတော့ဘုရားဆိုမှမကင်းတဲ့တန်တာတို့နဲ့အကျုံကျုံရဘာပြီးနောက်ကသစ္စာတရားဟောကြားဆုံးမှာလည်းဆရာကောင်းဗန္ဒိတရားလည်းမိဝဲမှုမှန်ရပါပြီမိမိတို့လည်းတတ္တာတရားနဲ့နာကြလို့လည်းတတ္တာတရားအထုလည်းတတ္တာတရားပြည့်စုံလို့ထောင်တတ်တဲ့ညာနာနဲ့ပြည့်စုံနေကြပါပြီဒီပုဂ္ဂိုလ်တွေမှာမကျွတ်ဒီသာနာမှာကျွတ်တယ်ဝင်မှာပုဂ္ဂိုလ်မရှိတော့ဘူးသလောမိဒါပါဒါမို့မကောင်းတဲ့ရှေခန္ဓာကအတကြီးတက်လာပြီးတော့မှအကောင်းတစ်ခဏရဲ့ရောက်မှတော်ပြီကွာငါမကောင်းတဲ့ခန္ဓာနဲ့ပြန်ဆင်းမယ်ဆိုတော့ဒီပုဂ္ဂိုလ်တော့မိုက်တာရှိပါမယ်လားသလုံးမိတာပါဓမ္မသူတော်ကောင်းဖြစ်ဖို့ရေနှောင့်နေပြီကလားဘာမို့တဲ့တာယသိမိစီးပွားရေးဆိုကိလေသာကြုံခန္ဓာရေတွေခန္ဓာကြုံခန္ဓာရေတွေနဲ့လုံးတွေးပြီကကျုံစည်းကောင်းပြီးတော့ကျုံရေးတွေနဲ့လုံးတွေးပြီကလားသူတော်ကောင်းရေမှာနှောင့်နေနေမယ်ဆိုရင်ကိုယ်ပဲနဲ့နာကြတော့မှာပေါ့အနစ်နာမခံကြပါနဲ့အနစ်နာမခံကြပါနဲ့အမျက်ထွေမှာသာကနာတပတုံဘိုင်ငင်မှာအချိန်ကသူတို့ဆိုပောက်ထားပါရှင်ကောရှင်ကြလားအဲ့ဒါရပ်ပြီရှိပါလိမ့်မယ်ပတ်သက်တော့နည်းနည်းလေးတိသေးခြင်းလို့ပါနော်ကြပြောကြအောင်တို့ခန္ဓာဖြစ်သလိုအမြဲတည်းသဝိုင်းစေတနာတွေအာရုံစိုက်ပြီးကြပါဦးအဝိဇ္ဇာကဘာမသိတဲ့တရားတယ်လေဟုတ်တယ်ဟောဒီခန္ဓာငါးပါးယုံနာတရားကြီးကိုအိုရဏတာသိတဲ့ဖြစ်တတ်ပြတတ်ဒုက္ခသစ္စာဘာလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရှင်ဘာတွေအထုဘာလဲပြပြမှုသင်္ကာရအာတုတိပြပြမှုသင်္ကာရဘာကြောင့်အာတုဘာလဲသစ္စာမသိတဲ့အဝိဇ္ဇာရှင်ပါဗျာသစ္စာမသိတဲ့အဝိဇ္ဇာရှင်ပြပြမှုသင်္ကာရအာတုတိကြောင့်ကျိုးဆက်ပါအဝိဇ္ဇာပစ္စယသင်္ကာရသင်္ကာရအာတုရင်ဘာတွေကျိုးပေးသလဲခန္ဓာ၅ပါးယုံနာတရားအကျိုးပေးသည်ခန္ဓာ၅ပါးယုံနာတရားဘယ်အတွက်ကြောင့်ကျိုးပေးရဘာလဲပြပြမှုသင်္ကာရအာတုလို့ပြပြမှုသင်္ကာရဘာကြောင့်အာတုဘာလဲဒါပေသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြမှုသင်္ခါရအာထုတိပြုပြမှုသင်္ခါရအာထုခြင်းကြောင့်ခန္ဓာ၅ပါးယုံနာတဲ့အကျိုးပေးသည့်ကြောင့်ကျိုးသက်ပါဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယခန္ဓာ၅ပါးမိဂုလေးတွေပြေပါခန္ဓာ၅ပါးယုံနာတဲ့အတိတ်ကြပြမကဖန်တယ်လားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့တကုရှင်တွေကဖန်တယ်လားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားတွေအလိုလိုပေါ်လာသလားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်သည်ဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ပါလဲခန္ဓာဖြစ်ကြောင်းအမှန်သေးတာဘာသင်ပါလဲဝိဇ္ဇာကိစ္စသင်သည်တန်တရားသင်သည်ဆက်ပြေးပါအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ငါသူတော်တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီတာသည်ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စီတာသည်ပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာအဝိဇ္ဇာသင်္ခါရကဖြစ်စီတဲ့ခန္ဓာ၅ပါးယုံနာတဲ့တည်းမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါတ attva ဘာပါသလားခန္ဓာ၅ပါးပါဗျာခန္ဓာဖြစ်ကြတယ်မှာပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါတ attva မပါတဲ့သဘောကြတော့ဗာတိတိပြောခန္ဓာဖြစ်ကြောင်းညာရှင်းကတော့ဘာစင်ဒီခန္ဓာပြေကြောင်းနဲ့ခန္ဓာပြေကြောင်းနားလေရသည်ဘာပြေွေးဘာသင်နေပါလဲတက္ကာဒီလက်ပြုတ်တဲ့ဝီသီကိစ္စလက်သင်နေသို့သောခန္ဓာပြေကြောင်းတရားတွေဘယ်ကာလတော့အလုပ်ခဲ့ကြပါလဲအကျိုးတရားတွေလားအကြောင်းတရားတွေလားဖြင့်လွန်လေပြီးသောဒိတ်ကာလတော့အဝိဇ္ဇာသင်္ခါရတုအတိတ်အကြောင်းတရားတွေအထုခဲ့တဲ့အဟောင်းခန္ဓာငါးပါးတော့ဘယောက်သွားပါလဲချုပ်ပြက်ခဲ့ပြီးကွယ်လွန်ခဲ့ပြီးတည်ကြည်ခဲ့ပြီးခိုင်မြဲလို့လားမခိုင်မြဲမြဲလို့လားမခိုင်မြဲမြဲတဲ့သဘောကြီးလို့အတိတ်အကြောင်းဉာဏ်ပါအထုကလည်းအဟောင်းခန္ဓာ၅ပါးချုပ်ပြက်ကွယ်လွန်တည်ကြည်ကြတဲ့သဘောကြအရင်ခိုင်နေမြဲတယ်လို့ယူမတဲ့ဗာဒိတိပြောမလဲတတ္တရာဒိတိပြုတ်သည်သို့သောအဟောင်းခန္ဓာ၅ပါးသည်မခိုင်မြဲမြဲတဲ့သဘောကြီးလို့ချုပ်ပြက်ကွယ်လွန်တည်ကြည်ခဲ့ရညာတော့လေတည်ပြီးတော့ပြတ်ထွက်သွားသလားသူ့ချုပ်ပြက်သေးပေါ်ဝင်သွားတယ်နမသူနာလားတူနောက်တော့အသိခန္ဓာထင်ရပေါ်သေးဘူးကြီးအဝိဇ္ဇာသင်္ခါရတုသောအကြောင်းမျိုးစေအဖြစ်ကျေစီပြုထားကလေးသလားတည်ပြီးတော့ပြတ်ထွားသွားတာမဟုတ်လားသဘောကြောင့်ရှင်သင်ပြတ်တာပါဘယ်လိုယူမတဲ့ဗာတိတိပြောမလဲဟုတ်ကဲ့ပါဘုရားဒီပြုတ်တယ်ဒါအကြောင်းခန္ဓာအဟောင်းခန္ဓာအတိတ်ခန္ဓာအ
အပြက်ခံတဲ့ဘက်ကနေဒိဋ္ဌိပြုတ်ပြတဲ့နီးလိုအောင်မိထားပါယခုဘယ်ကာလမှာဘယ်ခန္ဓာနဲ့များတူနေကြပါလိမ့်များတဲ့ယခုပြည့်စေပြည့်စုံပံကာလမှာပြည့်စုံပံအကျိုးတော်လာပြည့်နေအတူနေကြတဲ့အသက်ခန္ဓာ၅ပါးရလဲအလိုလိုပေါ်လာသလားချုပ်ပြက်ကွယ်လွန်ငယ်ပြည့်ဖြစ်တဲ့အဟောင်းခန္ဓာ၅ပါးရအကြောင်းမကင်းသောအပြင်ပေါ်လာတဲ့အကျိုးတရားတွေလားဒါပေကွယ်လွန်ငယ်ပြီးဖြစ်တဲ့အဟောင်းခန္ဓာ၅ပါးနဲ့ပိဿုပံကာလမှာအတူနေကြတဲ့အသိခန္ဓာ၅ပါးတို့သည်ကြောင်းကျွားပြင်ပြတ်နေသလားကြောင်းကျွားပြင်ဆက်နေသလားကြောင်းကျွားဆက်နေသောဘောကြောင့်ကြောင်းကျွားပြတ်တာဘာလို့ယူမတဲ့ပါဠိတွေပြောမလဲ